မင်္ဂလာပါများကျွန်တော်ရော်နေပါဒီကနေ့မှာတော့တောက်ကြချိုးလားနဲ့နေရင်သိပ္ပံပညာအရဘာတွေဖြစ်နိုင်လဲဆိုတာကိုတင်ပြခြင်းပါတယ်ရှေးဦးစွာတောက်ကြချိုးအကြောင်းအရင်ဆုံးတင်ပြပါမယ်တောက်ကြချဲညဏ်ဤချဲသို့မဟုတ်အာယုံဦးချဲလို့လည်းခေါ်လို့ရှိတဲ့တောက်ကြချိုး Venus ဟာအင်္ဂါချိုးလိုပဲကမ္ဘာပတ်လမ်းနဲ့ကပ်လျက်မှာရှိတဲ့ချိုးတစ်ခုဖြစ်ပြီးနေနဲ့ဒုတိယအနီးဆုံးချိုးတစ်ခုလည်းဖြစ်ပါတယ်ကမ္ဘာကတော့နေနဲ့တတိယအနီးဆုံးချိုးဖြစ်ပြီးအင်္ဂါချိုးကတော့သတ္တဒမြောက်ဖြစ်ပါတယ်တောက်ကြချိုးရဲ့လေထုထဲမှာတွေ့ရတဲ့ phosphine ဆိုတဲ့ဓာတ်ငွေ့တစ်မျိုးဟာကမ္ဘာပေါ်ကအောက်ဆီဂျင်နေပါတဲ့နေရာတွေမှာရှင်သန်နိုင်တဲ့အလွန်သိငယ်တဲ့ပိုးမွှားတွေနဲ့အတူရှင်တွဲတွေ့ရလေရှိပြီးပင်ကွင်းငှက်တွေရဲ့ဥရီမှာလည်းတွေ့ရတဲ့ဓာတ်ငွေ့မျိုးဖြစ်ပါတယ်။အခုလို phosphine ဓာတ်ငွေ့တွေကိုတောက်ကြချိုးမြေနဲ့ပြင်အထက်ကီလိုမီတာ50အမြင့်လောက်မှာတွေ့ရတာဖြစ်ပြီးဒီဓာတ်ငွေ့တွေကသက်ရှိပိုးမွှားတွေကြောင့်မဟုတ်ပဲပေါ်လာနိုင်တဲ့ဓာတ်ငွေ့မျိုးမဟုတ်ဘူးဆိုတဲ့စမ်းသပ်ချက်လည်းရှိတာကြောင့်သက်ရှိပိုးမွှားတွေရှိနေမလားဆိုတာစဉ်းစားစရာဖြစ်လာခဲ့ပါတယ်။တောက်ကြချိုးဟာလူတွေလေးလာထားတဲ့လောက်ဆိုရင်နေဆက်ကြဝလာအစုအဖွဲ့အတွင်းမှာတက်ရှိရှိနိုင်ခြင်းများတဲ့နေရာတွေကတခုတော့မဟုတ်ပါဘူးတောက်ကြချိုးမှာတက်ရှိရှိနိုင်ခြင်းဘယ်လောက်ရှိသလဲဆိုရင်တော့တောက်ကြချိုးလေလူရဲ့96ရာခိုင်နှုန်းဟာကာဗွန်တိုင်အောက်ဆိုက်တွေဖြစ်တဲ့အတွက်အပူတွေလောင်ပြီးဂျိုမျက်နှာပြင်အပူချိန်က400ဒီဂရီစင်တီဂရိတ်ကျော်အထိရှိနေတာလည်းဖြစ်ပါတယ်ဒါဟာနေဆက်ကြဝလာအတွင်းကဂျိုကြီးရှစ်လုံးပလူတိုဂျိုကိုနောက်ပိုင်းမှာဂျိုအဆင့်ကပယ်ဖြတ်ထားတဲ့အထက်မှာမျက်နှာပြင်အပူချိန်များဆုံးစံချိန်တင်မှုလည်းဖြစ်ပါတယ်ဒီတောက်ကြချိုးမျက်နှာပြင်ပေါ်ကိုစူးစမ်းလေ့လာရေးကိရိယာတွေချခဲ့ကြည့်ဘူးရမှာမိနစ်ပိုင်းလောက်သာလည်းပတ်နိုင်ပြီးတစားစီပျက်စီးသွားခဲ့ပူပါတယ်။ဒါပေမဲ့အခု phosphine တက်ငွေတွေတွေ့ရှိရာကီလိုမီတာ50လောက်အမြင့်မှာတော့အပူချိန် 25 ဒီဂရီစင်တီဂရိတ်လောက်ထိသာရှိနေတာကိုတွေ့ရတဲ့အတွက်သက်ရှိတွေလည်းရှိနိုင်သေးတယ်လို့စဉ်းစားလာကြပါတယ်။အဂါတာဇီဝဗေဒလို့ခေါ်တဲ့ကမ္ဘာပြင်ပမှာသက်ရှိတွေရှိနိုင်သလားဆိုတာကိုလေ့လာတဲ့ပညာရပ်မှာဦးဆောင်သူဒေါက်တာခရစ်မတ်ကီကတော့တောကြချိုးလေလူရဲ့အနေအထားမှာသက်ရှိတွေရှိနိုင်မှုအတွက်လမ်းစာနည်းပေမဲ့အလားတူကြာသပတေးချိုဂျူပီတာရဲ့လေထုထဲကတိမ်တိုက်တွေမှာတော့သက်ရှိရှိနိုင်ခြင်းပုံများတယ်လို့ဆိုပါရစ်ကမ္ဘာပေါ်ကအခြေအနေနဲ့နှိုင်းယှဉ်ပြီးသုံးသပ်ဖို့အတွက်တွက်ချက်နည်းတစ်ခုကတော့သက်ရှိတမျိုးမျိုးရှင်သန်မှုဆိုရင်ကမ္ဘာပင်လယ်ပြင်မျက်နှာပြင်မှာရှိတဲ့ဖိအားထက်၅ဆအထိများတဲ့ဖိအားထက်များလို့မရဘူးလို့ဆိုပါရစ်တောကြချိုးလေထုအခြေအနေအသေးစိတ်ကဘလို့ရှိနေသလဲဆိုတာကိုတော့တောက်ကြချိုးလေးထုထဲမှာကာဗွန်တိုင်အောက်ဆိုက်တွေအပြင်ဇာဖရစ်အက်ဆစ်85ရာခိုင်နှုန်းကနေ95ရာခိုင်နှုန်းအထိပါဝင်ဖွဲ့စည်းထားတဲ့တိမ်တိုက်တွေလည်းရှိနေပါတယ်။အဲ့လိုပမာဏရှိတဲ့အက်ဆစ်တွေထဲမှာကမ္ဘာပေါ်ကလိုမျိုးဆဲလ်အခြေခံနဲ့ဖွဲ့စည်းထားတဲ့သရဝရီရှင်သန်နိုင်မှုအလွန်ခက်ခဲမှာဖြစ်ပါတယ်။အလွန်သေးငယ်တဲ့ပိုးမွှား microbes လေးတွေကအခုလိုပမာဏရှိတဲ့အက်ဆစ်တွေကြားထဲမှာရှင်သန်နိုင်မှုဆိုရင်ကမ္ဘာပေါ်ကပိုးမွှားတွေရဲ့ဇီဝဓာတုဖွဲ့စည်းပုံနဲ့မတူညီတဲ့ကိုယ်ခန္ဓာဒါမှမဟုတ်ကာကွယ်ပုံစံတစ်ခုခုစင်ကဲတုတ်တဲ့ဖြစ်ပေါ်လို့ရတယ်လို့ evolution theory အရ American နိုင်ငံ Massachusetts နည်းပညာကျောင်း MIT နဲ့တွဲဖက်လုပ်လုပ်နေတဲ့ဇီဝဓာတုပညာရှင်ဒေါက်တာ William Gaines ကပြောပါတယ်။ဒါ့အပြင်တောက်ကြချိုးလေးထုထဲမှာနေနိုင်တော့မဲ့ပိုးမောင်မျိုးဟာအဲ့ဒီကာကွယ်ရေးထဲမှာအလုံးဝအလုံးပိတ်နေမှအသက်ရှင်နိုင်ပြီးဒီလိုအနေထားနဲ့ဘယ်လိုပေါက်ပွားရှင်သန်မလဲဆိုတာကပိုပြီးပုံဖော်ရခက်သွားမယ်လို့လည်းဒေါက်တာ Gaines ကပြောပါတယ်။ UK နိုင်ငံ Belfast မြို့ဗဟိမတက္ကသိုလ်ကတောက်ကြချိုးအခြေအနေကိုလေ့လာတဲ့နိုင်ငံတကာသုတေသအဖွဲ့ကတော့ဒီချိုးရဲ့လေထုထဲမှာအလွန်နည်းတဲ့ရေပမာဏလည်းရှိတယ်ဆိုပေမဲ့တကယ်သက်ရှိနေနိုင်မှုအတွက်ဆိုရင်တော့နည်းလွန်းတယ်လို့ဆိုပါရစ်။သူတို့ရဲ့လေ့လာချက်အရကမ္ဘာပေါ်ကသာမန်သတ္တဝါတွေအသက်မရှင်နိုင်တဲ့ပူလွန်တဲ့နေရာတွေမှာနေနိုင်မှုပိုးမွှားတွေအတွက်လိုအပ်တဲ့အနည်းဆုံးသောရေပမာဏထက်ကိုတောက်ကြချိုးလေထုထဲမှာရှိတဲ့ရေပမာဏကအစတရာလောက်ထိနည်းနေတာဖြစ်တယ်လို့ဆိုပါရစ်။UK နိုင်ငံ Cardiff တက္ကသိုလ်ကပမခပေါ်ဂျင်မာကတော့တောက်ကြချိုးလေတို့ရဲ့ဓာတုဖွဲ့စည်းပုံကအညီအမျှရောမွေတည်ရှိနေတာထက်ရေပမာဏများတဲ့တိမ်တဲ့တွေလည်းရှိနေနိုင်ကြောင်းစာရန်တစောင်းရေးသားထုတ်ပြန်ခဲ့ပူပါတယ်။တောက်ကြချိုးကိုတုံးမြင့်လေ့လာမှုအခြေအနေဘယ်လိုရှိနေခဲ့သလဲ။တောက်ကြချိုးကို2021ခုနှစ်အတွင်းနောက်ဆုံးလေ့လာတွေ့ရှိချက်အရာတွေဆိုရင်တော့ဒီဂျိုးရဲ့မျက်နှာပြင်မြေသားတုဟာကမ္ဘာမြေသားတုလိုပဲရွေးရှားမှုရှိတယ်လို့ဆိုပါတယ်။ယခင်ကတောက်ကြချိုးမြေသားတုဟာလှုပ်ရှားမှုမရှိဘူးလို့ယူဆခဲ့တာဖြစ်ပြီးကမ္ဘာမြေသားရဲ့ပြည့်ဝကြောင့်နဲ့လှုပ်ရှားမှုရွေးရှားမှုအသားတံတူတဲ့လှုပ်ရှားမှုတွေရှိတာဖြစ်နိုင်တယ်လို့ဆိုပါတယ်။လနဲ့အင်္ဂါချိုးမြေသားတုတွေကတော့ကမ္ဘာမြေသားတုလိုအပိုင်းပိုင်းတည်ရှိတာမဟုတ်ဘဲအစုတစည်းတည်းတည်ရှိပြီးညီလွန်လှုပ်ရှားမှုမရှိကြောင်းတွေ့ရှိတည်ပြထားပြီးသားဖြစ်ပါတယ်။အမှန်တကယ်ဆိုရင်ကမ္ဘာကျွန်းနဲ့တောက်ကြချိုးတို့ဟာဂျိုးတစ်ခုတည်းဖြစ်ခဲ့နိုင်ပြီးနောက်ပိုင်းချမှာတစ်ခုစီကွဲသွားတာဖြစ်နိုင်တယ်လို့လန်ဒန်တက္ကသိုလ်တော်ဝင်ဟီလိုဝေးကောလိကဒေါက်တာရစ်ချတ်ဂီလ်ကပြောပါတယ်။တောက်ကြချိုးရဲ့တက်တန်းအပိုင်းအစအတွင်းမှာနှစ်ပေါင်း10,000ကာလအတွင်းလောက်ပင်လယ်ရေပင်ကြီးရှိခဲ့မှုကြောင့်ခန့်မှန်းလို့ရခဲ့တဲ့အတွက်ကမ္ဘာပေါ်မှာလည်းအနာဂတ်မှာအလားတူ6သိန်းသွားနိုင်ခြင်းရှိမှရှိကိုတောက်ကြချိုးကိုလေ့လာခြင်းအပြင်မှန်းဆနိုင်မယ်လို့ဆိုပါတယ်။ကမ္ဘာကျွန်းနဲ့တောက်ကြချိုးတို့ရဲ့တက်တန်းဟာနှစ်ပေါင်းတန်း4,500ခန့်လောက်စီရှိမယ်လို့နောက်ဆုံးတွေ့ရှိလေ့လာချက်တွေအရယူဆထားပါတယ်။တောက်ကြချိုးကိုအကသယင်ဆေးလွတ်ခဲ့မှုသမိုင်းကြောင်းနဲ့အလားအလာကတော့
တောက်ကြကြိုးကိုကဘာကလည်လာနေခဲ့တာလွန်ခဲ့တဲ့နှစ်90ကျော်ကာလခရဲကဖြစ်ပြီးပထမဆုံးစတင်ဆေးလွတ်ခဲ့တဲ့နိုင်ငံကတော့ Soviet Union ဖြစ်ပါတယ်။ Soviet Union Russia ဟာတောက်ကြကြိုးကို1960ပြည့်လွန်နှစ်တည်းမှာဂျိုရုစတင်ဆေးလွတ်လည်လာခဲ့ပြီး1980နောက်ပိုင်းအထိလည်လာနေခဲ့တာလည်းဖြစ်ပါတယ်။ Soviet Union ဟာတောက်ကြကြိုးကိုစုစုပေါင်းဂျိုရုအလုံး30နီးပါးလောက်ဆေးလွတ်ခဲ့ရမှာမအောင်မြင်ခဲ့တဲ့အရေးအတွက်လည်းအများပြားပါဝင်ခဲ့ပါတယ်။ဒါပေမဲ့အောင်မြင်ခဲ့တဲ့အချိန်တွေမှာလွတ်လိုက်တဲ့ဂျိုရုတွေကတောက်ကြကြိုးမျက်နှာပြင်ဓာတ်ပုံတွေနဲ့လေတုအတွင်းလျှက်စီးလက်တယ်လို့ယူဆရတဲ့ပုံတွေလိုအရေးပါတဲ့အချက်အလက်တွေကိုကဘာကိုပြန်လည်ပေးပို့နိုင်ခဲ့ပြီးကဘာပေါ်မှာတွေ့ရလေရှိတဲ့ချော်ရီကဖြစ်တဲ့ကြောက်တုံးမျိုးတွေလည်းရှိကြောင်းတည်ပြနိုင်ခဲ့ပါတယ်။လက်ရှိတောက်ကြကြိုးမြေပြင်လေးလာမှုတွေဟာ1989ခုနှစ်မှာ American Agatha Agency NASA ကဆေးလွတ်ခဲ့တဲ့ Magellan ဂျိုရုကရခဲ့တဲ့အချက်အလက်တွေကိုအခြေခံထားပြီးအဲ့ဒီဂျိုရုဟာ1994ခုနှစ်မှာတက်တန်းကုံတို့ဂျိုမျက်နှာပြင်ပေါ်ပြက်ကျသွားခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီစီမံကိန်းနောက်ပိုင်းမှာတော့တောက်ကြဂျိုလေတုကိုအဓိကထားလေ့လာတဲ့ဂျိုရုရေဒါဆေးလွတ်မှုရှိခဲ့ပြီး2005ခုနှစ်မှာတော့ဥရောပအာဂါဒအေဂျင်စီ ESA ကဆေးလွတ်ခဲ့တဲ့ Venus Express စီမံကိန်းနဲ့2010ခုနှစ်မှာဂျပန်ကဆေးလွတ်ခဲ့တဲ့ Akatsuki ဂျိုရုတို့ဖြစ်ပါတယ်။American Agatha Agency NASA ဟာသူတို့အတွက်1989ခုနှစ်နောက်ပိုင်းပထမဆုံးတောက်ကြကြိုးကိုဂျိုရုလွှတ်မဲ့စီမံကိန်းနှစ်ခုအတည်ပြုထားပြီး2028ခုနှစ်နဲ့2030ခုနှစ်တို့မှာ American Dollar တန်း500စီကုန်ခံဆေးလွတ်မယ်လို့ဆိုပါတယ်။2028ခုနှစ်မှာဆေးလွတ်မဲ့ Da Vinci Plus စီမံကိန်းဟာတောက်ကြကြိုးလေတုဖြစ်ပေါ်ပုံနဲ့ဂျိုမျက်နှာပြင်ပေါ်မှာပင်လယ်ရေပြင်ကြီးရှိခဲ့သလားဆိုတာကိုလေ့လာမယ်လို့ဆိုပါတယ်။2030 Veritas စီမံကိန်းကတော့တောက်ချဂျိုမျက်နှာပြင်ကိုမြေပုံထုတ်ပြီးကမ္ဘာဘူမိဗေဒသမိုင်းကြောင်းနဲ့နှိုင်းရှင်လေးလာဖို့ဂျိုရဲ့အတွင်းသားတွေကတွန်းအားကြောင်းမီးတောင်လှုပ်ရှားမှုတွေနဲ့ငလျင်တွေဖြစ်ပွားမှုရှိမရှိကိုလည်းလေ့လာမှာဖြစ်ပါတယ်။ဥရောပအာကာသအေဂျင်စီကတော့2034ခုနှစ်35ခုနှစ်လောက်မှာ American Dollar တန်း680အထိအများဆုံးကုန်ကျနိုင်တဲ့ Envision တောက်ချဂျိုစီမံကိန်းအရာဂျိုရုဆေးလွတ်ဖို့ကြေညာထားပါတယ်။ဒီစီမံကိန်းဟာ NASA ကဆီလိုမဲ့ Vertius ရဲ့လေးလာမဲ့ပုံစံနဲ့အလားတူတူညီပြီး NASA နဲ့ပူးပေါင်းဆောင်ရွက်မှုတွေလည်းရှိမှာဖြစ်ပါတယ်။ကမ္ဘာထက်900ခိုင်နှုန်းသာရွယ်စားသေးတဲ့တောက်ကြချိုကိုအခုလိုလေးလာမှုတွေဟာနောက်ပိုင်းဆက်ကြဝဠာအတွင်းကကမ္ဘာနဲ့အလားတူတူတဲ့ဂျိုရီကိုလေးလာမှုတွေမှာပြန်လည်အသုံးဝင်မယ်လို့လည်းသိရှိရပါတယ်ခင်ဗျာ။သိပ္ပံပညာအရတင်ပြပြီးပြီဆိုတော့နဂတပညာအရဆက်လက်တင်ပြပေးကြပါမယ်။တောက်ကြချိုနဲ့လနဲ့ဒီလိုမျိုးနီးရင်တော့ဂျိုတက်ရောက်မှုတွေရှိနိုင်ပါတယ်။ဂျိုတက်ရောက်တွက်နီနဲ့ဂျိုတက်ရောက်ဟောကိန်းများအပြည့်အစုံကိုပြောပြပါမယ်။ဂျိုတက်ရောက်တွက်နီကတော့လက်ရှိရောက်နေတဲ့အသက်ကိုတီကင်းပြုပြီးဂျိုရှစ်လုံးနဲ့အစားရှစ်နဲ့အစားမှာဖြစ်ပါတယ်။အကျွင်းရရင်ရတဲ့အကျွင်းအတိုင်းမွေးနေ့နံကစပြီးအကျွင်းအရေအတွက်အတိုင်းရေတွက်ပြီးခြေတဲ့ဂျိုဟာတက်ရောက်ဂျိုဖြစ်ပါတယ်။ဥပမာဇာတာရှင်ဟာ1352ခုနှစ်တနင်္ဂနွေသားရောက်စဲတက်ကရစ်ကမြန်မာတက်ကရစ်1356အင်္ဂလိပ်တက်ကရစ်2014မွေးဖွားတက်ကရစ်က1352အင်္ဂလိပ်တက်ကရစ်1990ပေါ့နော်ဖြစ်ခဲ့ရင်တော့အသက်25နှစ်ဖြစ်မှာဖြစ်ပါတယ်မိမိအသက်အမှန်ကိုသိလျင်တော့အဲ့လိုမျိုးချတွက်စရာမလိုပါဘူးမြန်မာတက်ကရစ်ကိုမသုံးမဲ့ခရစ်နှစ်အတိုင်းနှုတ်တော်24ရတယ်မိမိမွေနေ့မွေလကျော်ပါကတခုတိုးရန်လိုအပ်ပါတယ်ဒါကြောင့်မေလ23ရက်နေ့မှာမွေးခဲ့သူဖြစ်ပါကအခုနိုဝင်ဘာ30ဆိုလျင်တခုတိုး25နှစ်ဖြစ်ပါတယ်25ကိုရှစ်နဲ့စားတဲ့အခါမှာတက်ကျွန်းပါတယ်တနင်္ဂနွေသားဖြစ်တဲ့အတွက်ကြောင့်တနင်္ဂနွေဂျိုခွင်ကစပြီးရေတွက်တဲ့အခါမှာတခုမြောက်မှာတနင်္ဂနွေဂျိုခွင်ဖြစ်တဲ့အတွက်တနင်္ဂနွေတက်ရောက်ဖြစ်ပါတယ်။ဂျိုတက်ရောက်ဟော်ကိန်းတွေကတော့တနင်္ဂနွေတက်ရောက်ဆိုရင်တော့လူလိန်လူခိုးခံရတတ်ပါတယ်။အိုးအိမ်မတီဖြစ်တတ်ပါတယ်။ဒါမရအတွက်စိတ်များရတတ်ပါတယ်။ကျွဲနွားချီလေးကြောင်စတဲ့တဲ့ဘွားထွက်တတ်ပါတယ်။ရုံးပြင်ကနာရောက်တတ်ပါတယ်။တနေ့အတွင်းအချိန်မတည်ဖြစ်ရတတ်ပါတယ်။အနာအဆာလေးရတတ်ပါတယ်။ရန်လဲရှိတယ်။တောင်ရက်ကနဖူးမောက်နှယောင်ကောက်တဲ့သူဝင်ရင်လက်မခံပါနဲ့။မိမလည်းနှောက်ရတတ်ပါတယ်။ခိုးကိန်းမိကိန်းမြင်ပါတယ်ဝမ်ယောဂါလေယောဂါဆွဲကတ်တတ်ပါတယ်အရှိမြောက်ရက်ကိုရှောင်းတင်ပါတယ်တနင်္ဂနွေသားသမီးကိုလည်းရှောင်းပါတနှစ်မှာတနင်္ဂနွေဂျိုတက်ရောက်သူဟာနောက်တစ်နှစ်မှာတခြားဂျိုတက်ရောက်ဖြစ်တဲ့အတွက်တနှစ်နဲ့တနှစ်တက်ရောက်ဂျိုချင်းမတူပါဘူးတဦးချင်းရဲ့ငွေးတဲ့ခုနှစ်ရက်လအချိန်တော့ပေါ်မူတည်ပြီးဟော်ကိန်းတစ်ခုနဲ့တစ်ခုအသေးစိတ်အကျဲထပ်မံကွဲပြားပြန်ပါတယ်တနင်္ဂနွေဂျိုတက်ရောက်ဟော်ကိန်းကတော့တနင်္ဂနွေဂျိုတက်ရောက်ရင်တော့ချင်းနှချောင်းဝင်တတ်ပါတယ်ရုတ်တရက်ငွေကြေးမြောက်များစွာဝင်တတ်ပါတယ်ဒါမှမဟုတ်မိမွေဖမွေရတတ်ပါတယ်လူဒါနာများပြုရတတ်ပါတယ်အမှုခင်းကိစ္စများပြဿနာများအောင်မြင်စွာဖြေရှင်းနိုင်တတ်ပါတယ်လူပြိုအပြိုဖြစ်ရင်တော့ချစ်ခင်သူနဲ့တွေ့ရတတ်ပါတယ်သွားလျာမျက်နာပွင့်ပါတယ်တနင်္လာသားသမီးကာသာရီသားသမီးများနဲ့မိဖက်စည်းဝါးပြုရှာပါကအောင်မြင်ဖြစ်တော့ပါလိမ့်မယ်အင်္ဂါဂျိုတက်ရောက်ဟော်ကင်းကတော့အင်္ဂါဂျိုတက်ရောက်တဲ့နေ့မှာအိမ်အနီးအနားပတ်ဝန်းကျင်အပေါင်းအသင်းအလုပ်ပြဿနာများဖြစ်ပွားတတ်ပါတယ်ဒေါသဖြစ်လောက်စရာကိစ္စများမကြာခဏကြုံရတတ်ပါတယ်တိခံကာမတော်ကကြပါမယ်
ခိုက်ရန်အများကြီးများဖြစ်တတ်ပါတယ်။ချားမိသားစုများနဲ့စကားများရတတ်ပါတယ်။ရန်သူအနောက်ဆက်များစွာကြုံတွေ့ရတတ်ပါတယ်။အပြိုရွယ်လူပြိုရွယ်များချစ်သူရေးစားအပြိုင်ဆိုင်ပေါ်ပေါက်တတ်ပါတယ်။ပစ္စည်းပျောက်ရှာတဲ့တခိုးခိုးခံရတတ်ပါတယ်။သွေးထွက်တန်ရိုးဖြစ်ခြင်းများလည်းဖြစ်တတ်ပါတယ်။အလုတ်ကိုမဖြောင့်ညံ့တတ်ပါတယ်။ဆုံးရှုံးတတ်တယ်။အထူးသဖြင့်ချစ်တော်သူများနဲ့ကြွေကွင်းရတတ်ပါတယ်။အင်္ဂါဂျိုတက်ရောက်တော့အကောင်းရှိတော်ညာလဲအညံ့ငါလဲရှိပါတယ်။အဓိကအားဖြင့်တော့စကားပြောဆိုဆင်ခြင်မှုလိုမှာဖြစ်ပါတယ်။ဗုဒ္ဓဟူးဂျိုတက်ရောက်ဟောကင်းကတော့ဗုဒ္ဓဟူးဂျိုကိုတက်ရောက်ရင်ငွေကြေးရရှိခြင်းများလက်လာဘရုပ်တရက်ဝင်ခြင်းများဖြစ်တတ်ပါတယ်။ဗုဒ္ဓဟူးနံများဝင်တတ်ပါတယ်။ဥပမာရွှေဝင်ခြင်းလူတိတူမတိတူဝင်ခြင်းများဖြစ်တတ်ပါတယ်။စီးပွားအောက်စာလက်လာဘများတိုးတက်တတ်ပါတယ်။စုပ်လက်အခြေအနေချောင်းဝင်တတ်ပါတယ်။ချစ်သူခင်သူနဲ့တွေ့ရတတ်ပါတယ်။ဗုဒ္ဓဟူးတက်ရောက်ကာလမှာကျမ်းမာရေးအညံ့ရှိတတ်ပါတယ်။ရဲရူဖယုံဝတ်သားရှောင်ရမှာဖြစ်ပါတယ်။အထူးသဖြင့်လူဝင်လူထွက်များလာရင်သတိပြုပါ။လိန်လေသူများခိုးသူများနဲ့ကြုံတွေ့ရတတ်ပါတယ်။ဂျာသာရီဂျိုတက်ရောက်အဟောကတော့ဂျာသာရီဂျိုတက်ရောက်ရင်ခရီးဝေးသွားကြုံရတတ်ပါတယ်။အပြိုလူပြိုဖြစ်ရင်မတော်တဆအိမ်အောင်ကြတတ်ပါတယ်။စီးပွားလက်လာဘများရရှိတတ်ပြီးညီနဲ့ပတ်သက်တဲ့ကိစ္စများပေါ်ပေါက်တတ်ပါတယ်။ကောင်းသောကိစ္စများမှာမိမတဦးရဲ့အဖြစ်ကြုံရတတ်ပါတယ်။မွေအနှစ်များဒါမှမဟုတ်ငွေကြေးများရုပ်တရက်ရရှိတတ်ပြီးချစ်သူခင်သူလည်းပေါ်များတတ်ပါတယ်။တောက်ကြဂျိုတက်ရောက်ဟောကင်းကတော့ခုတတိထားမယ်ဟောကင်းဖြစ်ပါတယ်။တောက်ကြဂျိုခွင်တက်ရောက်ရင်ခရီးအသွာလာများတတ်ပြီးစီးပွားတိုးတက်ချမ်းသာမှာဖြစ်ပါတယ်။အိမ်ချမ်းရွှေမြေပစ္စည်းလူမျိုးအပြိုဇနီးကောင်းခင်မွန်ကောင်းရရှိတတ်ပါတယ်။အလုတ်အကိုင်းရာထူးအဆင့်တန်းငွေကြေးတိုးတက်ပါမယ်။စည်ရဲနွမ်းမသူဟာလည်းစီးပွားဥစ္စာတိုးတက်ပြီးချမ်းသာလာမှာဖြစ်ပါတယ်။အိုးအိမ်အသေးရတတ်ပါတယ်ယဟန်ဖြစ်ရင်ကြောင်းအသေးရတတ်ပါတယ်ဖုံးတကူကြီးမားတတ်ပြီးကြီးညိုလေးစားမဲ့သူပေါ်များတတ်ပါတယ်စနေကြိုတက်ရောက်ရင်တော့ပြဿနာများခြင်းအမှုအခင်းပေါ်ခြင်းသွေးထွက်တန်ရိုးဖြစ်ခြင်းများဖြစ်ပေါ်တတ်ပါတယ်မြေရွှေအိမ်ယာရောင်းဝယ်ခြင်းပြုရင်အရှုံးပေါ်တတ်ပြီးတရက်တစ်ကြိမ်ခရီးဝေးသွားရင်ဘေးဥပက်ပေါ်ခြင်းစိတ်ချမ်းသာစရာကင်းခြင်းများဖြစ်တတ်ပါတယ်ငွေကြေးကုန်ကျများတဲ့ဥစ္စာပြောက်တခိုးခိုးခံရတတ်ပါတယ်မိမတူကြောင့်စိတ်တော့ကရောက်ကအမှုအခင်းဖြစ်တတ်ပြီးတနေဂျူတက်ရောက်ရင်တော့မဟာစနကတင်းမောပြက်ထုံးတပွဲမှုပြီးတီလလုံအောင်ဆောက်မှာကုတုအမှုအစဉ်ပြုတင်ပါတယ်ရာဟုဂျူတက်ရောက်ဟောကင်းကတော့ရာဟုဂျူတက်ရောက်ရင်ပူပင်တော့ကများပြီးလူကြီးမိဘဆရာများနဲ့မတင့်မတင့်ဖြစ်တတ်ပါတယ်လေမယားစကားများတတ်ပြီးမတော်တဆကွဲရကွာရအထိဖြစ်တတ်ပါတယ်တရက်တမီနေရာထိုင်ခင်းပြောင်းရွှေ့ရတတ်ပြီးပစ္စည်းဥစ္စာများပြက်ပြက်တတ်ဆုံးရှုံးတတ်ပါတယ်လူလိန်လူကောက်တခိုးအနှောက်အယှက်ပြုတတ်ပါတယ်ကိုယ်ဆွေမျိုးမိတ်ဆွေတငယ်ချင်းတွေမှာမကောင်းပြောမကောင်းကြံဖြစ်တတ်ပါတယ်။ဆွတ်ဆွဲခံရအနာရောဂါများခံစားရတတ်ပါတယ်။အနောက်ရက်ကိုသတိထားရှောင်ခြင်းမှာမတော်ပါနဲ့။တက်ရောက်ဂျိုခွင်ရှစ်ခုရှင်ရေဘူးရအဟောပြီးပြီဖြစ်ပါတယ်ခင်ဗျာ။ဒီလိုမျိုးထူးဆန်းတဲ့သတင်းတွေအကြောင်းအရာတွေနောက်ထပ်သိလို့ရတယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။